မင်္ဂလာပါ။စာရေးဆရာဆောင်းလူလင်ရဲ့လူသားနဲ့ရေသူမတို့ချစ်ကိုတရုတ်ဖော်ထားတဲ့ပလင်းထဲကချစ်ပုံပြင်ဝတ္ထုကိုအသံတွဲဝတ္ထုအဖြစ်တင်ဆက်လိုက်ပါတယ်။ဆောင်းလူလင်ပလင်းထဲကချစ်ပုံပြင်ထူးဆန်းတဲ့ထိုးပလင်းလေးကိုကျွန်တော်ရဲ့တပည့်တယောက်ကမြစ်ထဲကဆယ်လာခြင်းဖြစ်ပါတယ်။ပလင်းမှာရေညှိတွေတက်နေတာကာလအတော်ကြာနေပုံရပါတယ်။ပလင်းပပတ်လေမှာရင်းညီစိမ့်တွေထုပိမ့်နေလို့ဓာတ်နဲ့ချစ်ချမှာပဲကွာကြပါတော့တယ်။အဲ့ဒီလိုဓာတ်နဲ့ချစ်ချလိုက်တာကြောင့်ပလင်းအတွင်းကစက်ကူတစ်ထပ်ကိုကျွန်တော်တို့မြင်လိုက်ရခြင်းဖြစ်ပါတယ်။အစပိုင်းကပြင်ပမှာကန့်ညိနေတဲ့ရင်းညိတွေကြောင့်အတွင်းမှာဘာပါတယ်ဆိုတာကိုမမြင်ခဲ့ရပါဘူး။မင်းဘယ်လိုလုပ်ပြီးဒီပလင်းကိုရလာတာလဲတင်လိုက်ကျွန်တော်ကပလင်းယူလာတဲ့ကျွန်တော်တပည့်ကိုမေးလိုက်ပါတယ်နောက်ဖေးကဒိုက်တွေကိုရှင်းရင်ကဒိုက်တွေအောက်ကထွက်လာတာဆရာကျွန်တော်လဲပလင်းကထူရပါတယ်ဆိုပြီးဆရာစီယူလာတာကျွန်တော်ခြံဟာအေယာဝတီမြေကမ်းဘေးမှာရှိပါတယ်မြင့်တဲ့ခြံဟာဘယ်လောက်ထိနီးကပ်နေသလဲဆိုတော့ဝါဆိုဝါကောင်ရေတက်တဲ့ကာလာများမှာခြံရဲ့အတွင်းဘက်တစ်ဝက်လောက်တည်အောင်ရေမြုပ်သွားတတ်ပါတယ်။အလွန်ရေတက်တဲ့နှစ်များဆိုရင်နှချံများတောင်ရေမြုပ်ပါတယ်။ကျွန်တော်ဟာနှူစားနားတွေကိုအကြီးအကျယ်မွေးမြူတဲ့လုပ်ငန်းရှင်တစ်ယောက်ဖြစ်ပါတယ်။ကျွန်တော်နှချံကြီးဟာမြစ်ကမ်းဘေးမှာကျယ်ပြောစွာရှိနေပါတယ်။မြစ်ရေကအနိမ့်ပဲ့ကျတဲ့ကျွန်တော်ခြံစက်ကိုဥတီစီးစင်းနေတဲ့အတွက်ခြံစက်ရှိကမ်းပါအကွေမှာအမိုက်တွေဒိုက်တရောတွေကန့်ညိတင်းကျပ်နေတတ်ပါတယ်။ရေပြန်ကြတဲ့အခါမှာဒိုက်တရောတွေမျောပါသွားတတ်ပါတယ်။ဒီနှစ်တော့ကျွန်တော်ကမြင်းနေပိုင်းကြိုင်ဝန်းထဲမှာဝင်နေတဲ့အမိုက်တွေကိုတပည့်တွေကိုရှင်းခိုင်းလိုက်ပါတယ်။ထိုအမိုက်များဟာကြိုင်ထဲမှာကျန်နေတာကြောင့်ရေကျသွားတဲ့အခါမှာလည်းပါမသွားပါဘူး။အမိုက်ပုံကြီးလိုဖြစ်နေပါတယ်။နှစ်ကာလကြာတဲ့အခါအမိုက်ပုံနဲ့နေထောင်းထောင်းထလာတဲ့အတွက်ရှင်းခိုင်းလိုက်ရခြင်းဖြစ်ပါတယ်။မုန်တင်လှိုင်းယူလာတဲ့ပလင်းဟာထိုအမိုက်ဒူးတွေကြီးတွေကထွက်လာခြင်းဖြစ်ပါတယ်။ကျွန်တော်ဟာပလင်းထဲမှာစာရွက်တစ်ထပ်ကိုခောက်ရဲ့ထဲ့ထားပုံကိုမြင်လိုက်ရတဲ့အခါအံ့ဩသွားမိပါတယ်။စိတ်လဲဝင်စားသွားပါတယ်။ပလင်းထဲမှာစာထည့်ပြီးရေထဲမျောတဲ့ဝိတုဇလန်းတွေကိုဖတ်ဖူးထားလို့လဲစိတ်ဝင်စားမိခြင်းဖြစ်ပါတယ်။ကျွန်တော်ကပလင်းကိုသေချာလေ့လာကြည့်လိုက်တဲ့အခါပလင်းအဖုံးကိုဖျောင်းနဲ့မန်းပြီးရေမဝင်အောင်တေချာပိတ်ထားတာတွေ့လည်ရပါတယ်။စနစ်တကျစီမံထားတဲ့ပလင်းနဲ့အတွင်းကစာရွက်ထပ်ကြောင့်စိတ်ဝင်စားမှုဟာပိုတိုးလာပါတယ်။ကျွန်တော်ကပလင်းအဖုံးကိုလှည့်ဖွင့်ဖို့ကြိုးစားပါတယ်။ဖျောင်းနဲ့မန်းထားတဲ့အတိုင်းအဖုံးမှာတန်ကြီးတွေကိုက်နေတဲ့အတွက်လှည့်လို့မရတော့ပါဘူး။အဲ့ဒါနဲ့ပလင်းကိုခတ်တာတာဆက်ပြီးခွဲလိုက်ရပါတော့တယ်။အဲ့ဒီအခါအတွင်းကစာကောက်ကိုရလိုက်ပါတယ်။ပလင်းနဲ့စာထည့်ထားတဲ့တက်တန်းဟာဘယ်လောက်ကြာပြီးမသိပါဘူး။စာရွက်ခေါက်ဟာပလင်းရဲ့အတွင်းသားအတိုင်းဝိုင်းဝိုင်းဆက်ဆက်လိတ်နေပါတယ်။စာရွက်တွေကလည်းကျွတ်ဆက်နေပါတယ်။စာရွက်တွေကိုဒီအတိုင်းဆွဲဖြန့်လိုက်မယ်ဆိုရင်ကျိုးကျေသွားမှသိကြပါတယ်။ကျွန်တော်ကစာရွက်ထက်ကိုခတ်တာတာလေးနဲ့အတော်ပဲတရုတ်တရစိတ်ရှည်လက်ရှည်ထားပြီးစွဲခွာလိုက်ပါတယ်။တို့တိုင်အောင်စာရွက်အလိတ်ကပြီးမသွားပါဘူး။စာရွက်တွေကိုအလိတ်အတိုင်းတရွက်ချင်းစိတ်ရှည်လက်ရှည်ခွဲထုတ်ယူရပါတယ်။အဲ့ဒီအခါမှာရုံးသုံးလျှောက်လွာစာရွက်အရွယ်စာရွက်ပေါင်း28ရွက်ကိုခွဲထုတ်ရရှိလိုက်ပါတယ်။အလိတ်အတိုင်းဖြစ်နေတဲ့စာရွက်တွေကိုဖြန့်မပြစ်ရဲသေးပါဘူး။အပြန့်လိုက်အတိုင်းဖြစ်အောင်ဖြန့်လိုက်တာနဲ့ကြည်မွားသွားမဲ့ပုံမျိုးရှိနေလို့ပါဆက်ကူကိုအလိတ်အတိုင်းအလင်းရောင်မှထောင်ကြည့်တဲ့အခါမျက်နှာစာဘက်မှမှင်းနဲ့ရေးထားတဲ့စာများကိုတွေ့ရပါတယ်ကျွန်တော်စိတ်ဝင်စားမှုဟာပိုတိုးလာပြန်ပါတော့တယ်နောက်ဆုံးတော့လိတ်နေတဲ့စာရွက်တွေကိုမဖြန့်ရင်အတွင်းဘက်ကစာသားများကိုမဖတ်ရုံရှိမှမို့စာရွက်တွေကိုတရွက်ချင်းတေချာစွာဖြန့်လိုက်ရပါတော့တယ်စာရွက်အတော်များများဟာအလိနာစီကကျိုးသွားကြပါတယ်။တချို့စာရွက်များဟာ3-4ပိုင်းတောင်ပြတ်ထွက်သွားပါတော့တယ်။ကျွန်တော်ကစာရွက်ထပ်အတိုင်းတန်းစီပြီးအပေါ်ကအလေးနဲ့ဖိပြီး
စပွဲပေါ်မှာဖြန့်ထားလိုက်တဲ့အခါစာကြည့်စပွဲတစ်ခုလုံးပြည့်သွားပါတော့တယ်ကျွန်တော်ဟာစပွဲပေါ်ဖြန့်ထားတဲ့စာရွက်များပေါ်ကနေစာသားတွေကိုစာရွက်တွေကိုလက်နဲ့မထိပဲစပွဲပေါ်ကိုကိုယ်ကိုငုံကိုင်းပြီးဖတ်ရပါတယ်စာရွက်များပေါ်မှာမှင်းအပြားနဲ့ရေးထားတဲ့စာတွေကိုတွေ့ရပါတယ်ဗမာစာတွေဖြစ်ပါတယ်ကာလကြာမြင့်ပြီးဖြန့်ဟန်တူပါတယ်မှင်းရောင်ဟာဖြော့နေပါပြီရေမုံအောင်စီစဉ်ထားပေမဲ့ကာလကြာပြီးရေစိမ့်ဝင်ခဲ့ဟန်တူပါတယ်တချို့နေရာများမှာရေတွေကွက်နေပြီးမှင်းတွေကဖတ်မရအောင်ပြန့်နေပါတယ်မိတို့ဝင်ဆိုစေကျွန်တော်ဟာစာမျက်နှာ28မျက်နှာစလုံးပေါ်ကစာသားတွေကိုမရရအောင်ဖတ်နိုင်ခဲ့ပါတယ်ဖတ်ရင်းကအလွန်အကျူးစိတ်ဝင်စားလာပါတယ်ကျွန်တော်သားကိုခေါ်ပြီးစာရွက်ပေါ်ကဖတ်ရသမျှအကြောင်းအရာတွေကိုကျွန်တော်ကဖတ်ပြပြီးသားကိုနောက်ကလိုက်ရေးခိုင်းခဲ့ပါတယ်အဲ့ဒီအခါမှာထူးဆန်းအံ့ဩဖွယ်ကောင်းတဲ့အဖြစ်အပျက်တစ်ခုကိုသိရှိခဲ့ရပါတော့တယ်ယခုဖော်ပြတဲ့အကြောင်းအရာဟာပလင်းထဲကရတဲ့စာရွက်28ရွယ်ပေါ်ကဖတ်လို့ရသမျှစာသားများအတိုင်းဖြစ်ပါတယ်ကျွန်ုပ်တို့ရွာကလေးမှာရုံးမတောင်တန်းများဤတစ်တော်ထူထပ်သောကုန်းတွင်းပိုင်း၌ရှိပါသည်အေယာဝတီမြကြီးသည်ကျွန်ုပ်တို့ရွာနှင့်ငားမိုင်ခန့်ဝေးပါ၏ရွာကလေး၏အမည်မှာပေါက်ကုန်းတော်ဟု၍ဖြစ်ပါသည်ရွာနီး၌ချောင်းများမြောင်းများမရှိပါရေကန်ကြီးတစ်ခုသာရွာထိပ်၌ရှိလေသည်တောက်သုံးရေနှင့်ချိုးရေတို့ထိုရေကန်ကြီးကိုသာအားကိုးရလေ၏တို့ရာတွင်ထိုရေကန်ကြီးမှာနွေခါတွင်ရေခမ်းလေရှိပါသည်ထို့ကြောင့်ရွာသည်ဆိုရင်ရွာဦးဖုန်ကြီးကျောင်းထဲမှရေတွင်ကြီးနှင့်ကျွန်ုပ်တို့အိမ်ဝိုင်းထဲမှရေတွင်ကြီးကိုသာတရွာလုံးအားကိုးရလေတော့သည်ကျွန်ုပ်တို့ခြံထဲမှရေတွင်ကြီးမှာကျွန်ုပ်၏အဖိုးလက်ထက်ကလေးကတူးဖော်ထားခဲ့ခြင်းဖြစ်ပါသည်အလွန်ကြီးမားသောရေတွင်ကြီးဖြစ်ပြီးအုပ်အများအပြားဖြင့်ဒုထည်ကြီးမားစွာတိဆောက်ထားခြင်းဖြစ်ပါသည်နွေခါဆိုရင်အိမ်ဝိုင်းထဲ၌ရေခတ်လာသူများဖြင့်မပြတ်မလတ်ရှိနေလေတော့ဤကျွန်ုပ်တို့အိမ်မှာမိခင်ကြီးနှင့်ကျွန်ုပ်သာလျင်အမေတစ်ခုသားတစ်ခုဖြစ်ရှိကြပြီးခြံထဲမှတီးပင်စားပင်များကိုရောင်းချစားတောက်ခြင်းဖြင့်အသက်မွေးဝမ်းကြောင်းပြုသောကြောင့်မတောက်မတနေနိုင်ကြပါပေသည်တီးပင်စားပင်တို့မှနှိရှေခံပင်များဖြစ်၍ရာသီအလိုက်ရရှိသောအသီးအနှံများကိုစွတ်ခူးရောင်းချယုံသာဖြစ်သည်တူးတယ်လေလုံးလာစိုက်စရာမလိုကြီးရေတွင်းကြီးရှိနေဒီမှာလဲကျွန်ုပ်တို့ခြံအတွက်အစဉ်ပြေလှပြီတစ်ပေများမှာရေဝဝရနေသည့်အတွက်စိုးစိုးပြေပြေနှင့်ဝေဝေဆာဆာရှင်သန်နိုင်ပေသည်ကျွန်ုပ်၏ဘဝသည်ထူးခြားမှုမရှိသောတာမန်ဘဝတစ်ခုသာဖြစ်ခဲ့ပါသည်ငယ်စဉ်ကရွာဦးဖုန်ကြီးကျောင်းတွင်စာပေတင်ကြားရသည်ကျွန်ုပ်အသက်ရှင်းနေရွယ်တွင်မိဘနှစ်ပါးကကျွန်ုပ်ကိုရှင်ပြုပေးသည်ကျွန်ုပ်အသက်၁၂နှစ်အရွယ်၌ကျွန်ုပ်၏ဖခင်ကြီးဆုံးပါခဲ့လေသည်ဖခင်ကြီးကွယ်လွန်ပြီးနောက်ပိုင်းအိမ်၏စီးပွားရေးဖြစ်သောခြံလုပ်ငန်းကိုကျွန်ုပ်ပင်ဦးဆောင်လုပ်ကိုင်ခဲ့ပေသည်ဤအကြောင်းအရာများကိုမှတ်တမ်းတင်နေသည့်အချိန်တွင်ကျွန်ုပ်၏အသက်မှာ20ပြည့်ခဲ့ပြီလေပြီမိခင်ကြီးကကျွန်ုပ်အားအသက်18နှစ်ပြည့်ချိန်မှစ၍အိမ်တော်ပြုရန်တိုက်တွန်းခဲ့လေသည်ကျွန်ုပ်၌ရည်သားတနာမရှိပေရာအိမ်အောင်ပြုလို့စိတ်လည်းမရှိခဲ့ပါဘီမိခင်ကြီးဆက်ဟပ်ပြီးတော့ရွာထဲမှာမိန်းကလေးချို့ကိုလည်းကျွန်ုပ်နှစ်သက်မှုမရှိ၍ငင်းပယ်ခဲ့ပြီသည်မိခင်ကြီးကသူမမှာအသက်အရွယ်ကြီးရင်လာယုံမကမျက်စီကလည်းမှုံကျမ်းမာရေးကလည်းမကောင်းသဖြင့်ကျွန်ုပ်အားအိမ်အောင်ပြုစေခြင်းလာပေသည်သူမရှိတော့လျင်ကျွန်ုပ်အတွက်စိတ်မချနိုင်ဟုမကြခဏဆိုရှာလေသည်ကျွန်ုပ်မှလည်းတိုက်နှစ်တက်စရာမိန်းကလေးမရှိပေရာလူပြိုဘွားဖြင့်ကြာရှည်ခဲ့လေ၏ကျွန်ုပ်တို့ကြီးလက်တော်ရွာများ၌အသက်16ဆက်ခွန်ဆိုလျင်အိမ်တော်ပြုကြမြဲဖြစ်ရာကျွန်ုပ်မှအရွယ်လွန်၍လူပြိုကြီးစရင်ဝင်နေခဲ့ပြီကျွန်ုပ်၏တငယ်ကြီးများမှအိမ်တော်ကြ၍သားသမီးများပင်ချီနေရပြီကျွန်ုပ်ကနှစ်သက်သူ့ကိုမှအိမ်တော်ပြုမည်ဆိုသောအစွဲဖြင့်ခေါင်းမာနေခဲ့လေသည်ဒီတို့ဆိုစေကျွန်ုပ်ဒီလဲနှလုံးသားရှိသောပုထုဇဉ်လူသားတဦးပင်ဖြစ်ပေရာအချိန်တန်သည်၌ကျွန်ုပ်နှစ်သက်သောသူကိုတွေ့ခဲ့ရလေတော့သည်ကျွန်ုပ်၏ချစ်သူမှာ
လူသားတဦးတော်မဟုတ်ပါဘီကျွန်ုပ်ဤချစ်သူသည်ရေအောက်ကဘာတွင်အသက်ရှင်နေထိုင်သောရေသူမာလေးတဦးဖြစ်ပေ၏မြေချောင်းပင်လယ်နှင့်ဝေးကွာလှသောရွာမှကျွန်ုပ်နှင့်ရေအောက်ကဘာမှရေသူမာလေးတို့တွေ့ဆုံရပုံမှစမ်းကြယ်လာပြီသည်မယုံနိုင်ပွဲလဲကောင်းလာပြီသည်ကျွန်ုပ်သာလျှင်ကာယကံရှင်ဖြစ်၍ကျွန်ုပ်၏စမ်းကြယ်သောကံကြမ္မာကိုလက်ခံယုံကြည်လိုက်ရသည်မိခင်ကြီးနှင့်တကွရွာသူရွာသားအလုံးနှင့်ရွာဦးကျောင်းဆရာတော်ကြီးပါမကြံကျွန်ုပ်ပြောပြသောအကြောင်းများကိုမယုံကြည်ခဲ့ကြပါပေလူအများမယုံလောက်အောင်လဲကျွန်ုပ်နှင့်ကျွန်ုပ်ချစ်သူတို့တွေ့ဆုံပုံကစမ်းကြယ်လှလေ၏တနေ့တစ်နေ့ကျွန်ုပ်သည်လုံယိုးလုံစင်အတိုင်းချံအတွင်းမှတစ်ပင်များအားရေလောင်းသည့်အလုတ်ကိုလုတ်ကင်လျက်ရှိလေသည်တစ်ပင်များအားရေလောင်းရာတွင်အပင်အနည်းအထိသွားလောင်းရန်မလိုပါတစ်ပင်ကြီးများအထိမြောင်းများဖောက်ထားပြီးထိုမြောင်းများ၏အစသည်ရေတွင်ကြီး၏အခြေမှစလီသည်ရေတွင်ပပတ်လေး၌တစ်ပင်အမြင့်များအထိကျွန်ုပ်ကိုယ်တိုင်တူထားသောရေမြောင်းလေးများကိုတွေ့ရနိုင်လေသည်ညနေဆောင်၍ရေခတ်လာသူများရှင်းလင်းသွားပြီဆိုလျင်ကျွန်ုပ်သည်တွင်းထဲမှရေကိုတပုံးပြီးတပုံးငင်ကရေတွင်းပြီးမှမြောင်းကလေးများတဲ့သူလောင်းထည့်ပေးခြင်းဖြင့်တစ်ပင်များအားရေလောင်းခြင်းကိုပြုလုပ်ရမည်ဖြစ်ပေသည်ထိုနေ့ညနေကလည်းကျွန်ုပ်သည်နေ့စဉ်ထုံးစံအတိုင်းရေငင်လိုက်မြောင်းများတဲ့သူရေလောင်းချလိုက်ဖြင့်အလုံများနေခဲ့ပေသည်ကျွန်ုပ်ကတွင်းထဲမှရေများကိုဆက်တီးချိုးဖြင့်တဘုံပြီးတဘုံငင်နေခဲ့ရာတကြိမ်တွင်ကျွန်ုပ်ငင်လိုက်သောရေဘုံထဲ၌ရေများပါမလာဘဲကြောက်ခဲများကြီးဘုံအပြည့်ပါလာခဲ့လေသည်ကျွန်ုပ်သည်အံ့ဩသွားမိလေ၏ရေတွင်ထဲမှကြောက်ခဲများသည်အဘယ်ကြောင့်ရေဘုံထဲသို့ရောက်လာရပါသနည်းဘုံထဲသို့အဆိုင်ခဲမဟုတ်သောရေများဝင်ရန်သာအကြောင်းရှိလေသည်ကြောက်ခဲကဲ့သို့အဆိုင်ခဲများသည်အလိုအလျောက်ဝင်ရောက်လာဖို့မဖြစ်နိုင်ပါကြီးကျွန်ုပ်သည်ပါလာသောကြောက်ခဲများကိုရေတွင်ပေးတွင်ပုံလိုက်ခါရေတွင်ထဲသို့ငုံကြည့်လိုက်လေသည်ထိုအခါရေတွင်ထဲ၌မိမတယောက်၏ဥကောင်ပိုင်းပေါ်နေသည်ကိုထူးဆန်းစွာတွေ့မြင်လိုက်ရလေ၏အလွန်တရာနှင်ဆိုင်သောကျွန်ုပ်တို့ရေတွင်ကြီးအောက်ခြေသို့မိမတယောက်ရောက်နေခြင်းမှာမဖြစ်နိုင်သောကြောင့်ကျွန်ုပ်သည်စိတ်ထင်လို့များလားဟုတွေးလိုက်မိသေးသည်ညနေခင်းဖြစ်၍ရေတွင်အောက်ခြေသည်မှောင်နေပေရာကျွန်ုပ်စိတ်ထင်အောင်ထင်မှားဖြစ်တာလဲဖြစ်နိုင်ပါသည်ကျွန်ုပ်ကတေးကြအောင်နောက်တစ်ကြိမ်စိုက်ကြည့်လိုက်ပြန်သည်ကျွန်ုပ်ဤစိတ်ကထင်နေလိုများလားမဆိုနိုင်ပေမိမတယောက်သည်ခေါင်းကိုမော်ကရေတွင်ထက်သို့မော်ကြည့်နေသည်ကိုတွေ့နေရပြန်ပါသည်ထိုအခါရေမောလိုက်သောအတန်သည်ရေတွင်အောက်ခြေမှလှိုင်းတန်ပေါက်၍ထွက်ပေါ်လာပြန်လေသည်ရေတန်မှာလဲမိမအတန်ဖြစ်ပေသည်ကျွန်ုပ်သည်ကျက်သိမ်းဖြန်းဖြန်းထသွားမိလေ၏တရေတစီများချောင်းလန့်ခြင်းပေလောစိတ်ဆိုးသွားသလားယင်ရေတွင်အောက်ခြေမှမိမအတန်ဖြင့်စကားဆံထွက်ပေါ်လာပြန်သည်ဟေးအောက်ကဘသူလဲဘာလုပ်နေတာလဲကျွန်ုပ်ကမေးလိုက်ရတော့လေပေတရာကျော်နဲ့ဆိုင်သောရေတွင်အောက်ခြေသို့လူတယောက်ရောက်နေဖို့အကြောင်းမှာဖြစ်နိုင်ခဲ့ကြောင်းတွေးလိုက်မိလေသည်စိတ်မဆိုးပါနဲ့နော်ရေဘုံထဲကိုဂဲလုံးတွေကျမထည့်လိုက်တာပါကျမပျော်ရင်လို့တက်တက်ကြီးစေလိုက်တာပါဘာကွာမင်းကဘယ်သူလဲမင်းရေရင်းထဲကိုကြာနေတာလားရည်တန်ထွက်လာပြန်သည်ရေရင်းထဲကြာနေတာမဟုတ်ပါဘူးရှင်ကျမရေထဲမှာနေတဲ့သူပါပြင်းလို့လျှောက်သွားရင်ကဟော်ရီရေရင်းအောက်ခြေကိုရောက်လာတာပါဘာပြင်းလို့ဟုတ်လားမင်းကရေထဲမှာနေတယ်ကျွန်ုပ်ဒီဘာလို့မှနားမလည်နိုင်တော့ပါဘီရှင်ကျမနဲ့တွေ့ကျင်လာရင်တွေ့ကျင်နေဆိုရင်ရှင့်ရေဘုံကိုချလိုက်လေကျိုးဆွဲပြီးကျမလိုက်ခဲ့မယ်ကျမဟာကျမတော့မတက်နိုင်ဘူးနော်ရှင်အပေါ်ကနေဆွဲယူမှဖြစ်မှာဘယ်နဲ့လဲရှင်ဆွဲနိုင်ရဲ့လားဘာလို့မဆွဲနိုင်ရမှာလဲဗျယောက်ျားပဲဒါဖြင့်ရှင်ကျမကိုတွေ့ကျင်နေပေါ့မင်းဘလို့လူဆိုတာငါသိကျင်လို့ပါကဲပြောနေကြတယ်ကွာရေဘုံကိုချလိုက်ပြီဟဲ့ကျွန်ုပ်ချပြီးတော့ရေဘုံတွင်းခြေတို့ကျသွားချိန်တွင်သူမထံမှအတန်ထွက်လာပြန်သည်ကျမရေဘုံကိုအားပြုပြီးဆွဲလိုက်ခဲ့မယ်ရှင်သာအပေါ်ကနေဆွဲပြီတော့ကျွန်ုပ်လည်းဆက်သီးချိုးအားအားဆိုင်၍ဆွဲတင်လိုက်လေသည်
လူတကိုယ်သာမို့အတော်ဝင်အားတုံး၍စွဲယူရလေ၏။သူမသည်တဖြည်းဖြည်းဖြင့်အပေါ်ကိုရောက်လာလေသည်။သူမ၏အသွင်ပြင်ကိုလည်းထင်ရှားစွာမြင်လိုက်ရလေ၏။သူမ၏ရင်သားအထက်ပိုင်းကိုမြင်လိုက်ရသည့်ချိန်တွင်ကျွန်ုပ်မှာမှင်တက်မိကကြိုးကိုဆက်မစွဲဘဲသူမကိုငေးကြည့်နေမိလေသည်။သူမ၏သပင်များမှာနက်မှောင်ပြီးတင်ပါကြော်သည့်အထိရှည်လျားနေပေသည်။ရင်ရှားထားသောဓမိန်စာမှာငွေရောင်တစ်ပြောင်ပြောင်လက်နေပေသည်။စင်စစ်အကြောင်းစုံမသိသေး၍ကျွန်ုပ်ကသူမကိုရင်ရှားထားသည်ဟုထင်ခဲ့မိခြင်းဖြစ်ပါသည်။အမှန်ကဓမိန်ရင်ရှားထားခြင်းမဟုတ်ပါ။အိုးကျမကိုဒီအတိုင်းထားတော့မှာလား။ရေရင်းမောင်ပေါ်ကျမတက်ထိုင်မရစေ။ကျမလက်ကိုလှမ်းဆွဲလိုက်ပါအမောင်။သူမကပြောလိုက်မှကျွန်ုပ်အသည့်ဝင်လာကသူမကမ်းပေးတော်လက်ကိုဖမ်းကင်ကကျွန်ုပ်ဖက်သို့ရောက်အောင်ဆွဲယူလိုက်ရလေသည်။သူမ၏တကိုယ်လုံးရေတွင်းပေါင်ပေါ်တွင်တက်ထိုင်မိရဲ့သားဖြစ်သွားလေ၏။သူမ၏တကိုယ်လုံးကိုမြင်လိုက်ရမှပင်ကျွန်ုပ်သည်အံ့ဩမှုထွတ်ထိတ်သို့ရောက်ကာထိတ်လန့်ခြောက်ခြားသွားရလေ၏။သူမကလူစင်စစ်တယောက်မဟုတ်အောက်ပိုင်းတွင်ငါအမီးနှင့်ဆက်ထားသောရေသူမတကောင်သာပါတကားအစပိုင်းကရင်ရှားထားသောငွေရောင်ထမိန်သာဟုကျွန်ုပ်ထင်ခဲ့သည်မှာသူမကိုယ်ပေါ်မှအကြီးကွန်များဖြစ်နေသည်ကိုတွေ့လိုက်ရလေ၏ရေတွင်ပေါင်ပေါ်တက်ထိုင်နေရင်းမှသူမ၏အောက်ပိုင်းမှငါအမီးပိုင်းသည်ရေတွင်၏တွင်နံရံကိုတစ်ဖြတ်ဖြတ်ရိုက်ခတ်လျက်ရှိလေသည်ဟင်မင်းရေသူမဟုတ်ပါရဲ့အမောင်ကျမဟာလူသားမိမတယောက်မဟုတ်ပါဘူးရေအောက်ကပါကရေနေလူသားတယောက်ပါအမောင်ဘာရေနေလူသားဟုတ်လားမင်းဟာလူတစ်ပိုင်းငါးတစ်ပိုင်းရေသူမပေါ့ဒီလိုဆိုဒီနေရာကိုမင်းဘယ်လိုရောက်လာတာလဲမင်းဟာဟောဒီရေတွင်အောက်ခြေမှာနေတာလားကျွန်ုပ်ဤအမေကိုသူမကရေမောနေသေးသည်ကျမတို့နေရာဌာနကအေယာဝတီမြစ်ကြီးရဲ့မြစ်ကျမ်းမြင်အောက်မှာပါအမောင်ရေအေယာဝတီမြစ်အေယာဝတီမြစ်ကဒီနေရာနဲ့အဝေးကြီးပဲ။ဩအမောင်ရေရေကြောတွေဟာမြေလွာအောက်မှာလှိုင်ကောင်းပေါက်တွေဖြစ်ပြီးတနေရာနဲ့တနေရာဆက်နေတာရှင်။ဟင်။အဲ့ဒီလိုရေကြောတွေတစ်ခုနဲ့တစ်ခုဆက်နေလို့လဲအမောင်တို့ဟောဒီလိုရေတွင်းမျိုးတူးဖော်လို့ရတာပေါ့အမောင်။ကျမကရေအောက်ကဘာမှာနေရတာပြင်းလွန်းလို့ရေကြောရှိတဲ့လှိုင်ကောင်းတွေအတိုင်းလျှောက်သွားရင်ကဒီနေရာကိုရောက်လာတာပါအမောင်။ကျမဟောဒီရေရင်းကြီးအောက်ခြေကိုလာလေတာသုံးရက်ဆက်တိုက်ပါပဲအမောင်ကိုမြင်ပါတယ်အမောင်နဲ့ခင်မင်ကျင်လို့ခုလိုအတိပေးပြီးမေးဖွဲ့ရတာပါအမောင်ကျွန်ုပ်ဒီမမျှော်လင့်ပဲကျွန်ုပ်တို့ရေရင်းထဲမှာပေါ်လာသည့်ရေသူမအသွင်ဆောင်ယူထားသောမိန်းကလေးကိုကြည်ရင်အံ့လဲအံ့ဩမယုံကြည်နိုင်အောင်လဲရှိနေမိသည်မိတို့မယုံကြည်သည်ဖြစ်စေသူမကကျွန်ုပ်ရှင်မောင်၌မြင်ဝါထင်ထင်ရောက်ရှိနေပြီသည်ရောက်ရှိရုံမကကျွန်ုပ်အားလူသားများတုံတုံသည့်စကားများနှင့်ပင်ပြောကြားလျက်ရှိလေပြီ။ဘယ်နဲ့လဲအမောင်တိတ်အံ့ဩနေသလားဟင်ကျမနဲ့ခုလိုတီကျွမ်းရတာကိုဘသူမှမသိစေချင်ဘူးကွယ်။ဘာဖြစ်လို့လဲဟင်ကျမတို့ရဲ့ရေအောက်ကဘာကြီးရှိနေတာကိုလူတွေတိကုန်မှစူးလို့ပေါ့အမောင်။ဒါဖြင့်ကျွန်ုပ်ကိုတော့ဘာကြောင့်တီပေးရတာလဲ။ပြောပါကောအမောင်ကိုခင်လို့ပါလို့အမောင်သာနှုတ်လုံမဲဆိုရင်ကျမအမောင်နဲ့မကြခဏလာတွေ့ကျင်ပါတယ်အမောင်ဟာစိတ်ချကျွန်ုပ်ဘယ်သူ့မှပြန်မပြောပါဘူးကျွန်ုပ်ကိုလည်းတင်ခင်နိုင်ပါတယ်တင်နံမဲကျမရဲ့အမီကမြနဲ့ဒီလိုခေါ်ပါတယ်ရေအောက်ကဘာမှအုပ်ချုပ်ရတယ်အကြီးအကဲရဲ့တမီးတော်တစ်ပါးပါအမောင်ဩကျွန်ုပ်အမီကတော့မောင်ကောင်းမွန်လို့ခေါ်ပါတယ်မြနဲ့ဒီကျွန်ုပ်ဖြင့်မြနဲ့ဒီကိုတွေ့ရတာဝမ်းလဲတာတယ်အံလဲအံဩမိတယ်ဗျာအမောင်ရဲ့လောကကြီးမှာမျိုးမတူဆက်ချားတဲ့တရဝါအနန္တရှိပါတယ်ဘာမှအံဩစရာမဟုတ်ပါညနေဒီကသူမလို့ရဲ့ရေအောက်ကဘာကြီးအကြောင်းကိုပြောပြခဲ့ပါတယ်ညနေဒီဟာကျွန်ုပ်နဲ့အတန်ကြာစကားပြောပြီးကျွန်ုပ်ကိုနှုတ်ဆက်ကားရေတွင်တဲသို့ခုံဆင်းပြီးပျောက်ကွယ်သွားလေပြီကျွန်ုပ်ဒီမောင်နေသောရေတွင်အောက်ခြေကိုငေးကြည့်ကားကျွန်ုပ်တွေ့ကြုံခဲ့ရသည်များမှာအမှန်တကယ်မှဟုတ်ပါလေစားအိမ်မက်များမက်လေသလားထိုးတို့တွေးကအံ့ဩတွေ့ဝေးနေမိတော်သည်မိတို့ဆိုစေနောက်နေတွင်လဲမြနေဒီက
ကျွန်ုပ်ထံလာရောက်လဲပတ်အောင်မည်ဟုဂရိပေးသွားလေရာကျွန်ုပ်စောင့်မျှော်ရပြီတော့မည်ညနေဒီသည်သူမ၏ဂရိအတိုင်းနောက်တနေ့တွင်လဲကျွန်ုပ်ထံသို့ရောက်ရှိလာခဲ့ပြီသည်ကျွန်ုပ်သည်သူမရောက်လာကြောင်းအချက်ပြလိုက်သည်နှင့်ရေငင်ဘုံကိုချပေးကာမြနေဒီအားအထက်သို့ရောက်အောင်စွဲတင်လိုက်လေသည်ကျွန်ုပ်နှင့်မြနေဒီကစကားများပြောမကုန်နိုင်အောင်ရှိတော့၏မြနေဒီကသူမ၏ရေအောက်ကဘာကြီးအကြောင်းကိုပြောပြသလိုကျွန်ုပ်တို့လူလောကအကြောင်းချင်းအများကိုလည်းမေးမြန်းလေသည်မြနေဒီတို့ရေလူသားလောကမှာမြနေဒီနဲ့မြနေဒီရဲ့ဘွားပဲရှိပါတော့တယ်အမောင်မြနေဒီတို့ရေလူသားမျိုးနွယ်များဟာရှားပါးလှပါတယ်မြနေဒီမှာမွေးချင်းမောင်နှမလည်းမရှိပါဘူးမြနေဒီရဲ့အဖိုးအဖွားများလက်ထက်ကတော့မြနေဒီတို့နေထိုင်ရာရေအောက်ကဘာကြီးမှာမိသားစုနှစ်စုရှိခဲ့ပါတယ်အဲ့ဒီမိသားစုနှစ်စုကတော့မြနေဒီရဲ့အဖေဘက်ကအဖိုးအဖွားများနဲ့အမေဘက်ကအဖိုးအဖွားများပဲဖြစ်ပါတယ်အဖေနဲ့အမေလက်ဆက်ခဲ့ပြီးမြနေဒီကိုပေါက်ဖွာလာတာပါအမောင်အခုအချိန်မှာတော့အဖေနဲ့အမေလည်းတေဆုံးသွားကြပါပြီအမေရဲ့မိခင်အဖွားတယောက်သာရှိပါတော့တယ်ရေအောက်ကဘာမှာရေလူသားဆိုလို့မြနေဒီတို့မိအဖွားပဲရှိတော့လို့မြနေဒီလည်းပြင်းနာနဲ့လျှောက်သွားရင်းကဟော်ဒီနေရာအထိရောက်လာရတာပါပဲအမောင်ရေအောက်ကဘာမှာမြနေဒီတို့လိုအခြားရေအောက်လူသားတွေမရှိတော့ဘူးပေါ့ဧရာဝတီမျိုးတခြားမှာတော့မရှိတော့ပါဘူး။တခြားမြေချောင်းပင်လဲသမုဒ္ဒရာတွေထဲမှာတော့မပြောတတ်ပါဘူးမောင်။ရေလူသားတွေဘာလို့ဒီလောက်ရှားပါတာလဲ။မြနေဒီတို့ရေလူသားများဟာမျိုးဆက်ပြန်ပွားရင်အမတကောင်ဟာတကြိမ်ပဲတာသမီမွေးဖွားနိုင်ပါလေ။အဲ့ဒီတကြိမ်မှလည်းတကောင်ပဲမွေးဖွားပါလေ။အဲ့ဒါကြောင့်လဲရေလူသားများမှာညီကိုမောင်နှမရေလို့မရှိကြတာပါ။အဲ့ဒီလိုပေါက်ပွားမှုနဲ့တော့တပြေးပြေးနဲ့ရေလူသားဦးရဟာနေပါလာတာပေါ့အမောင်။ဒါဖြင့်မြနေဒီအိမ်တော်ပြုတ်စရာရေလူသားအထီးမရှိတော့ဘူးပေါ့။မှန်ပါရဲ့အမောင်။အဖွားလဲသေးမြနေဒီလဲတက်တန်းကုန်လို့သေရင်ဖြင့်အေယာဝတီမြကြီးထဲမှာရေလူသားဆိုတဲ့မျိုးရိုးဟာလဲတိမ်ကောပပျောက်ပြီးသားဖြစ်တော်မှာပါပဲအမောင်ရဲ့။မြနေဒီရဲ့ရေအောက်ကဘာမှာမြနေဒီအတွက်ချစ်ကြိုက်စရာရေလူသားအထီးမရှိရင်လဲကျွန်ုပ်ကိုပဲမြစ်တာမျှလိုက်ပါတော့မြနေဒီ။အိုးအမောင်ဘယ်လိုစကားဆိုလိုက်တာပါလဲ။ကျွန်ုပ်ကမြနေဒီကိုချစ်နေလို့ပါပဲမြနေဒီ။ကျွန်ုပ်မြနေဒီကိုအသေးပေါက်မတက်ချစ်နေမိပါပြီ။မတော်ပါဘူးအမောင်ရဲ့။အမောင်နဲ့မြနေဒီဟာမျိုးမတူဆက်ချပါလေအမောင်။ခုမှတော့ဒါတွေမတွေးနိုင်တော့ဘူးမြနေဒီရဲ့။ကျွန်ုပ်ရဲ့နှလုံးသားဟာအလိုလိုပေါ်လာတဲ့အချစ်စိတ်တွေပဲကျွန်ုပ်ကိုမြနေဒီတို့ရဲ့ရေအောက်ကဘာကိုခေါ်သွားပါတော့အိုးကျွန်ုပ်ဤတောင်းဆိုချက်ကြောင့်မြနေဒီမှာအလွန်ပင်တုန်လှုပ်ချောက်ချားသွားပြီတော့သည်ဘဝချင်းကဖြင့်ဘယ်လိုမှပေါင်းဆက်လို့မရပါဘူးအမောင်ရဲ့မြနေဒီကျွန်ုပ်ကိုမြစ်တာမမျှနိုင်ဘူးလားယင်မြနေဒီအမောင်ကိုတန်ရောစင်ရှိပါတယ်ချစ်ပါတယ်အမောင်တို့ပေတဲ့တူးနဲ့တူးမပေါင်းဖက်နိုင်တဲ့ဘဝများမို့အမောင်ချစ်စိတ်ကိုလည်းမျိုးသိမ့်လိုက်ပါမြန်တဲ့ဒီချစ်စိတ်ကိုလည်းမျိုးသိမ့်ထားပါမယ်အမောင်ရဲ့အချစ်ဆိုတာမျိုးသိမ့်ဖို့မဟုတ်ပါဘူးမြန်တဲ့အချစ်ဆိုတာချစ်ဖို့ပါပဲကွယ်အိုးမြန်တဲ့အမောင်ကိုဆက်ွယ်မိတာမှားပြီထင်ပါရဲ့ခွင့်လွတ်ပါအမောင်ရဲ့ဘဝချင်းတူတူမတူတူပေါင်းလို့ရရမရရမြန်တဲ့ကျွန်ုပ်ကိုချစ်တယ်ဆိုတဲ့အဖြေပေးရင်ကျေနပ်ပါပြီမြနေဒီချစ်ပါတယ်အမောင်မြနေဒီအမောင်ကိုချစ်ပါတယ်လေရှင်ကျွန်ုပ်ဤယခင်နှစ်မတူမူပြက်နေသောအဖြစ်ကိုမိခင်ကြီးကရိတ်စားမိခဲ့လေသည်တာညတိုင်းညတိုင်းရေရင်းပေမှာကြာလာကြည်လားအမောင်ထဲမှာချင်းကကြိုက်နေမင်းဘာလုပ်နေတာလဲကျွန်တော်တစ်ပင်တွေရေလောင်းနေတာပါအမေတစ်ပင်ရေလောင်းတာဒီလောက်မကြပါဘူးကွယ်အမေလာကြည့်တော့မင်းတယောက်တည်းစကားပြောနေတဲ့အတန်ကိုကြားရတယ်ငါသားရဲ့အမေစိတ်ထင်လို့ပါအမေထိုအကြောင်းကိုကျွန်ုပ်ကမြနေဒီကိုပြန်ပြောပြလိုက်သည်အမေကမျက်စိမုံတော့မြနေဒီကိုမမြင်ရဘူးပေါ့အမေကိုကျွန်ုပ်နဲ့မြနေဒီအကြောင်းတွေဖွင့်ပြောလိုက်ရမလားယင်စောပါသေးတယ်အမောင်ရဲ့မြနေဒီအကြောင်းကိုဘယ်သူမှမသိစေချင်ဘူးကျွန်ုပ်တို့ဒီလိုပဲနေသွားရတော့မှလားမြနေဒီ
ညနေရီနဲ့ကျွန်ုပ်နဲ့ညီဖို့ကြံစမ်းပါဦး။အင်းအမောင်ကိုညနေရီတို့ရဲ့ရေအောက်ကဘာကြီးစီခေါ်သွားပါအောင်မယ်လေ။ရေအောက်ကဘာကိုလေးလာပြီးမှအမောင်နေနိုင်မနေနိုင်ဆုံးဖြတ်ပါလေ။ညနေရီနဲ့အတူလိုက်ရရင်ရေထဲကနေလိုက်ရမှာလား။ကျွန်ုပ်အသက်ရှူလို့ရပါမလားညနေရီရဲ့။ညနေဒီနဲ့အတူတူဆိုရင်ဖြင့်စိတ်ပူစရာမလိုပါဘူးအမောင်အန်ဒီရဲ့ကင်းကင်းနဲ့လိုက်နိုင်ပါတယ်ဒါပေမဲ့ဒီအကြောင်းကိုအမောင်နှုတ်လုံဖို့တော့လိုတယ်နော်အမောင်စိတ်ချပါညနေဒီတို့ဖြင့်ညနေဒီကလာမည့်လာပြည့်နေ့တွင်ကျွန်ုပ်အားသူမနေထိုင်သည့်ရေအောက်ကဘာသို့အလဲအပတ်ခေါ်ဆောင်သွားမည်အကြောင်းသူမ၏ဖွားဖြစ်သူနှင့်မိဖွဲ့ပေးမည်အကြောင်းဂတိပေးလေသည်နောက်တစ်ချိန်လာပြည့်နေ့တွင်ညနေဒီကဂရိအတိုင်းကျွန်ုပ်အားသူမတို့၏ရေအောက်ကဘာသို့ခေါ်ဆောင်သွားခဲ့လေသည်ကျွန်ုပ်သည်ညနေဒီရောက်လာကြောင်းရေတွင်အောက်မှအတိပေးလိုက်သည်နှင့်ကရောင်းကိုမြောင်အောင်ကြိုက်ကာရေတွင်ထဲသို့ခုံချလိုက်လေသည်ညနေဒီကကျွန်ုပ်၏လက်အားဖမ်းဆွဲလိုက်လေ၏အံဩဝယ်ကောင်းပြီစွာကျွန်ုပ်သည်အချိန်ဖြင့်ရေအောက်သို့နှိမ့်မြုပ်သွားတော်လဲရေတွင်အောက်ခြေမှနှစ်မှောင်သောရေအောက်မြင်ကွင်းများကိုနေ့အလင်းတွင်မြင်ရသည့်အလားထင်ရှားစွာမြင်နေရပေသည်။ညနေဒီသည်ကျွန်ုပ်လက်ကိုဆွဲကာဥဆောင်၍ခေါငင်းသွားလေသည်။ကျွန်ုပ်သည်ရေအောက်တွင်လုံးလုံးရောက်နေတော်လဲအသက်ရှူလို့လဲရနေသည်။ညနေဒီနှင့်စကားပြောလို့လဲရနေသည်။ညနေဒီကရေအပြည့်ဖြစ်နေသောလှိုင်ကောင်းလန်းတစ်လျှောက်ကျွန်ုပ်လက်အားဆွဲခေါ်ကာကူးခတ်လျက်ရှိလေသည်။ကျွန်ုပ်သည်ကျွန်ုပ်တို့အိမ်ခြံဝင်းထဲမှရေတွင်းကြီးအောက်ခြေတွင်ဤမျှရှည်လျားသောလှိုင်ကောင်းကြီးရှိနေသည်ကိုအံ့ဩစွာဖြင့်မြနေဒီခေါ်ဆောင်ရာသို့လိုက်ပါလာခဲ့လေသည်ကျွန်ုပ်တို့ဘယ်ဟုသွားနေတာလဲမြနေဒီအေယာဝတီမြစ်ကြီးစီဦးတည်ပြီးအရောက်သွားနေတာလေအမောင်အိုးအေယာဝတီမြစ်ကအဝေးကြီးပဲကျွန်ုပ်တို့ရွာကနေ9မိုင်တောင်ဝေးတာပဲမြနေဒီဒီလိုင်ကောင်းကြီးကအေယာဝတီမြစ်ထီပေါက်ပါတဲ့အမောင်မြေလွာအောက်မှာလိုင်ကောင်းများရေကြောများဖြစ်ပေါ်ပြီးတနေရာနဲ့တနေရာဆက်သွယ်နေတယ်လို့မြနေဒီပြောခဲ့ပါရောအမောင်ရဲ့ထူးဆန်းပါပြီးတော့တယ်မြေအောက်မှာကြတော့ရေတွေအတိပြီးတဲ့နေရာမှာတောင်မြင်လဲမြင်ရတယ်အသက်ရှူလို့စကားပြောလို့လည်းရတယ်နော်ကျွန်ုပ်ပြောမြနေဒီကရီမောလိုက်လေသည်အမောင်လက်ကိုညနေဒီခဏလွတ်လိုက်မယ်နော်ညနေဒီကသူမလက်ဖြင့်စုပ်ထားသောကျွန်ုပ်၏လက်အားလွှတ်ချလိုက်လေသည်ချက်ချင်းမှပင်ကျွန်ုပ်သည်ပိမ့်ပိမ့်နေသောရေထူထဲ၌အမှောင်ကျသွားကဘာဟုမှမမြင်ရတော့ဘဲဝူဝါဝါဖြစ်နေပြီတော့သည်အသက်ရှူလို့လည်းမရတော့ညနေဒီကိုဟစ်အော်ခေါ်တော်လဲခေါ်လို့မရတော့ဘီကျွန်ုပ်သည်ရေနစ်နေသောလူတစ်ယောက်ဖြစ်ချက်ချင်းပင်ဘဝပြောင်းသွားလေတော့၏ခဏကြာမှညနေဒီပျော့ပြောင်းသောလက်ဖွားလေးကကျွန်ုပ်ကိုလာ၍ထိတွေ့လိုက်လေရာကျွန်ုပ်သည်အမြင်ဓာတ်ကိုလည်းပြန်ရလိုက်လေသည်အသက်ရှူလို့လည်းရသွားသည်စကားလည်းပြန်ပြောနိုင်သွားလေ၏တိပီလာအမောင်ညနေဒီကအမောင်အသားကိုထိတွေ့ထားလို့ရေအောက်ထဲမှာအမောင်လွတ်လွတ်လပ်လပ်နေလို့ရနေတာပါညနေဒီသာမပါရင်အမောင်ဟာတာမန်လူသားတယောက်မို့ရေအောက်ခရီးကိုမလာနိုင်ပါဘူးမောင်။အော်ဒီလိုလားဟောပြောရင်းဆိုရင်အေယာဝတီမြစ်ထဲကိုတောင်ရောက်လာပြီမောင်။မြစ်ရေပြင်ပေါ်ကိုအမောင်ကိုလိုက်ပြပါဦးမယ်။ညနေဒီကရေပြင်အထက်ကိုကျွန်ုပ်အားဆွဲခေါ်သွားလေသည်။ရေပြင်အထက်ကိုခေါင်းဖော်လိုက်သည်နှင့်ကျွန်ုပ်သည်မြစ်အလေသို့ရောက်ရှိနေသည်ကိုတွေ့လိုက်ရကတစ်ဖက်တစ်ချက်စီမှမြေကန်းဆံများကို၎င်းရေထဲတွင်သွာလာနေသောလှေတင်ပေါ်များကို၎င်းမြင်လိုက်ရလေသည်။လာပြင်းညာဖြစ်လေရာလာရောက်သည်မြစ်ပြင်ပေါ်သို့ဖြာကျနေပြီးမြစ်၏ညရှုခင်းကိုตาယာရှုမောဝယ်မြင်တွေ့လိုက်ရလေ၏။ရေထဲကိုပြန်ငုတ်ကြသောအမောင်လူတွေမြနေဒီကိုမြင်သွားလို့မဖြစ်ဘူး။မြနေဒီကကျွန်ုပ်ကိုရေအောက်ထဲသို့ပြန်လည်ဆွဲခေါ်သွားလေရာမြစ်ကျမ်းပြင်အောက်သို့ဒုတ်ဒုတ်ထိရောက်ရှိသွားလေ၏။မြနေဒီသည်မြစ်ကျမ်းပြင်မှကြီးမားသောကြောက်ဖြူလုံးကြီးတစ်ခုကိုဆွဲလှန်လိုက်လေသည်။ထိုအခါကြောက်ဖြူလုံးကြီးအောက်တွင်အပေါက်တစ်ခုပေါ်လာလေ၏။မြနေဒီကထိုအပေါက်မှတဆင့်မြစ်ကျမ်းပြင်ဤအောက်ခြေသို့ကျွန်ုပ်အားဆွဲခေါ်သွားပြန်သည်။လိုင်ကောင်းပေါက်အတွင်းထဲရောက်သည်နှင့်မြနေဒီကဖယ်ရှားထားသော
ကြောက်တုံးကြီးကိုငကိုတိုင်းပြန်လဲစေပိတ်လိုက်လေသည်ကျွန်ုပ်တို့သည်မြေကျမ်းပြင်ဤအောက်ခြေဘက်သို့ရောက်ရှိနေလေပြီအောက်၌ကလူတို့နေရာကဘာလေးတစ်ခုတပွဲအဆောက်အုံများတစ်ပင်ပန်းမှန်များကိုမြင်တွေ့နေရလေသည်ထို့သောပဝင်းကျင်တစ်ခုလုံးကရေများပြည့်၍နေပေသည်နန္ဒတီကကျွန်ုပ်အားကြီးမားသောကြောက်ဖြူအဆောက်အဦးကြီးစီတို့ခေါ်ဆောင်သွားလေသည်ကြီးမားကျေပြန့်ခန်းနာလာသောရေအောက်ကဘာကြီးပင်သည်အဆောက်အုံခမ်းမကြီးတဲ့သို့ရောက်သည်နှင့်အောင်မြင်ခန့်ညားသောအတန်တတန်ကိုကြားလိုက်ရလည်သည်အိုးမိုက်လိုက်ပါပြီဘောက်မဲ့ကြောင့်လူသားတငယ်ကိုဖွားဖွားတို့ရဲ့ရေအောက်ကဘာအရောက်ခေါ်ဆောင်လာရသည်လဲမြေးမငယ်မြနေသည်ကျွန်ုပ်ကအတန်ကြားရသို့လှည့်ကြည့်လိုက်ရာအသက်အရွယ်ကြီးရင်လာသောအမျိုးသမီးကြီးတစ်ယောက်ကိုတွေ့လိုက်ရလေ၏ထိုအမျိုးသမီးကြီးမှာလည်းရေသူမတဒံလူတစ်ပိုင်းငါးတစ်ပိုင်းအတွင်ဆောင်ယူထားသူဖြစ်ပေသည်ကျွန်ုပ်သည်မြနဒီပြောပြထား၍ထိုအမျိုးသမီးကြီးအားမြနဒီ၏အဖွားအဖြစ်သိရှိလိုက်ရလေသည်ရေသူမအိုကြီး၏မျက်နှာကကျွန်ုပ်ကိုမလိုလားသည့်အတွင်ဆောင်ယူနေပေသည်ကျွန်ုပ်သည်ရေသူမအဖွားကြီးကိုကြည့်ကားကြောက်ရွံ့ထိတ်လန့်မိပေတော့သည်တီးခံမှာဖောဖွာသမီးဖောဖွာထံခွင့်မပန်ပဲလူသားယောက်ျားပြူတယောက်ကိုချစ်ကြိုက်မိပါတယ်သူ့ကိုဖောဖွာစီခေါ်လာပြီးဖောဖွာထံမှခွင့်ပြုချက်ကိုအတနာခံတောင်းခံဖို့တော်တိတ်မိုက်ပါပြီးမြေးမငယ်မြနေသည်ဖောဖွာတို့ရေလူသားများရှိကြောင်းကိုလူသားတို့မသိကြရေလူသားဆိုဒီမှာရေသူမအဖြစ်နှင့်ပင်ဒန္တာကြီးတပွဲလူသားတွေကမှတ်ယူနေကြတယ်ဖွားဖွားတို့ကလည်းလူသားများအန္တရာယ်ကိုကြောက်ရွံ့လို့လူသားတွေနဲ့ကင်းဝေးအောင်လျှို့ဝှက်နေထိုင်ခဲ့ကြတယ်။ဒါတွေကိုငါမင်းငယ်စဉ်ကတည်းကသိရှိအောင်ပြောပြထားခဲ့ပါရဲ့နဲ့လူသားတငယ်ကိုဖွားဖွားတို့ရှိကြောင်းသိအောင်လုပ်တာဟာရိုင်းပြလိုက်ပါပြီကွယ်။ခွင့်လွတ်ပါဖွားဖွားရဲ့။တမီးသူ့ကိုချစ်ခင်စုံမဲ့မိလို့ဤနေရာမှာစတင်ကသာမျက်နှာလေးပုံသုံးပုံကန်ရေဆိုးပျက်စီးနေသည့်အတွက်ဖတ်ရှု၍မရနိုင်အောင်စာများမှပြက်ပြဲနေပါれ။နောက်ပိုင်းမှာဆက်လက်ဖော်ပြထားတဲ့အကြောင်းအရာများအရာရေသူမဖွားအေကြီးဟာလူသားနဲ့ချစ်သူရည်သားထားခြင်းကိုစူပြောကန့်ကွက်ခါမောင်ကောင်းမွန်အားလူရရွာသို့ပြန်လည်ပို့ဆောင်ရန်စေခိုင်းခြင်းဖြစ်ကြောင်းခန့်မှန်းရပါれ။စာများကိုအောက်ပါအတိုင်းဆက်လက်ဖတ်ရှုရပါれ။ကျွန်ုပ်သည်ရေရင်းပေါင်တစ်လျှောက်ပဲ့ကြနေသောအုတ်ကျိုးအုတ်ပဲ့များတဲ့သို့ခြေရှိုးနင်းကရေရင်းအထက်သို့တက်ခဲ့လေသည်အထက်သို့မရောက်မီကျွန်ုပ်ကအောက်ခြေသို့ပြန်ငုံကညှိုးနွမ်းသောမျက်နှာဖြင့်ကျွန်ုပ်အားမော်ကြည့်နေသည့်မြနေဒီကိုကြည့်လိုက်လေသည်မြနေဒီနောက်ညတွေမှာလဲအရင်လိုကျွန်ုပ်စီကိုလာခဲ့ပါအောင်တော့အကျိုးတော်နဲကုန်ပါပြီအမောင်ဖွားဖွားကြီးရဲ့တစ်ချက်လိုအမိန်စကားကိုအမောင်ကိုယ်တိုင်ကြားခဲ့ရပြီပြီပဲအမောင်နဲ့မြနေဒီဒီဘဝကတော့ဝေးပါပြီအမောင်ရဲ့ဖွားဖွားကြီးဘာပြောပြောမြနေဒီရောက်အောင်လာရင်ဖြစ်တာပဲမဟုတ်လားမဖြစ်ပါဘူးအမောင်ဖွားဖွားကနောက်နေရာဆလို့ကြောက်ဖြူတကားချက်ကြီးကိုပိတ်ထားတော့မှာပါမြနေဒီမြည်ရေကြောတဲ့ကိုထွက်ခွင့်ရတော့မှာမဟုတ်ပါဘူးဒါဖြင့်အခုပဲမပြန်မာနေတော့မြနေဒီကျွန်ုပ်နဲ့ပဲအတူနေလိုက်ပါတော့မြနေဒီရဲ့မြနေဒီနဲ့အမောင်နဲ့ဘယ်လိုလုပ်ပြီးအတူနေလို့ရမှာလဲအမောင်ရဲ့ရေအောက်မှာရေရှိမှအသက်ရှင်တန်နိုင်တဲ့ရေသူမနဲ့မြေကြီးပေါ်ကလူသားတို့ဘယ်လိုမှပေါင်းဆက်လို့မရဘူးဆိုတာသိရနဲ့အမောင်ကိုအတိပေးမိဖွယ်မိတာမြနေဒီအမားပါအမောင်မြနေဒီကိုခွင့်လွတ်ပါမြနေဒီလည်းရင်ကွဲလူပါပြီအမောင်ရဲ့ဘာပဲဖြစ်ဖြစ်ကျွန်ုပ်ကတော့မျောနေမှာပဲမြနေဒီမြနေဒီကျွန်ုပ်စီကိုရောက်အောင်လာခဲ့ပါနော်သွားပြီတော့အမောင်မြနေဒီလည်းပြန်ချိန်တင်ပါပြီမြနေဒီကိုခွင့်ပြုပါတော့မြနေဒီကကျွန်ုပ်အားမျက်ရည်ဝေသောမျက်လုံးများဖြင့်ငေးဆိုင်ကြည့်ကရေထဲသို့ငုတ်ရှိုးပျောက်ကွယ်သွားလေသည်မြနေဒီကမလာတော့ဘူးဟုပြောခဲ့တော့လေကျွန်ုပ်ကညစဉ်ညတိုင်းရေရင်းပေါင်ပေါ်ထိုင်ရင်မျောနေမိလေသည်မြနေဒီဤကျွန်ုပ်အပေါ်ထားရှိသောမြေတားကိုယုံကြည်သည့်အတွက်တနေ့နေ့တွင်မြနေဒီရောက်လာမည်ဟုကျွန်ုပ်ကမျောလင့်နေခဲ့မိပေ၏တို့ရာတွင်ရက်ရှည်လများသာကုန်လွန်သွားခဲ့သည်မြနေဒီကပေါ်မလာခဲ့ကြည
မြန်နေဒီကိုတိုင်းပင်ကျွန်ုပ်အားစိတ်ငားခဲ့လေပြီလောရေသူမအဖွားကြီးကပင်ချုပ်ချဲထားလေသလားမတွေးတတ်နိုင်ပါပြီကျွန်ုပ်၏အလွမ်းစိတ်များကတစတစရင့်တန်လာကမစားနိုင်မတော့နိုင်မအိပ်နိုင်အောင်ဖြစ်ခဲ့ရလေပြီကျွန်ုပ်သည်ညချိန်သာမကနေ့ချိန်မှပါရေတွင်ပေးမှမခွာပဲရေတွင်အောက်ခြေသို့ငုံကြည့်ကမှိန်တွေနေမိလေတော့ဤနေ့တွင်ရေခတ်လာသူအပေါင်းကကျွန်ုပ်၏ဒုက္ခပီစီသောအမှုရာကိုရိတ်စားမိခဲ့ကြလေပြီကျွန်ုပ်၏မိခင်ကြီးသည်လည်းမစားနိုင်မအိပ်နိုင်ဖြစ်နေသောကျွန်ုပ်၏ဖြစ်ရင်ကိုရိတ်မိသိရှိသွားခဲ့လေသည်မိခင်ကြီးကမေးမြန်းသောကြောင့်ကျွန်ုပ်ကကျွန်ုပ်နှင့်မြနေသည်တို့အဖြစ်အားမချွေးမချံပြောပြလိုက်လေသည်တို့ရာတွင်မိခင်ကြီးကယုံကြည်ခြင်းမရှိခဲ့ပေကောင်းမွန်ငါသားမင်းဘာတွေပြောနေတာလဲသားရဲ့မင်းစိတ်တွေမဟုတ်တော့ဘူးမင်းကိုရေတွင်ပေးမှတယောက်တည်းစကားပြောနေတာငါမြင်မြင်နေရတာဒါကြောင့်ကိုမင်းဟာကိုယ်စိတ်ကိုလှည့်စားပြီးထင်မိထင်ရတွေတွေးနေတော့တာကိုအမေညနေဒီကိုမမြင်ရတာအမေမျက်စီမုံလို့ပါအမေညနေဒီဟာတလတီတီကျွန်တော်စီကိုလာခဲ့ပါတယ်ကျွန်တော်လဲသူတို့ရဲ့ရေအောက်ကဘာကြီးကိုလိုက်လေပြီးပါပြီအမေမိခင်ကြီးကကျွန်ုပ်အားစိတ်ပြက်စွာကြည့်၍ခေါင်းကိုခါလိုက်လေသည်မိခင်ကြီးသည်ကျွန်ုပ်၏စကားကိုမယုံဘဲကျွန်ုပ်အားစိတ်ဝေဒနာဆွဲကပ်နေပြီဟုအထင်ရှိခဲ့လေသည်နောက်တနေ့မှပင်မိခင်ကြီးကတယောကဆရာတယောက်ကိုပင့်ဖိတ်ကားကျွန်ုပ်အားကုသစေခြင်းဖြင့်သူမ၏အထင်အမြင်ကိုဖော်ပြလိုက်လေသည်ကျွန်ုပ်သည်ကျွန်ုပ်အားဆွဲချွတ်မိတကယ်ကဲဖြင့်ကျိန်လုံးကြီးဖြင့်ရွယ်နေသောတယောကဆရာ၏လက်ထဲမှကျိန်လုံးကိုလူယူကားတယောကဆရာကိုသူ့ကျိန်လုံးဖြင့်ပင်ပြန်ရိုက်လွတ်လိုက်လေသည်ကျွန်ုပ်ကကျွန်ုပ်အားအယူတယောက်တစ်ပွဲသဘောထားခံခဲ့ရခြင်းကိုခံပြင်း၍ပြုလုပ်ခဲ့ခြင်းဖြစ်တော်လဲထိုအပြုအမူအတွက်ပင်ကျွန်ုပ်အားယူသွနေသူတယောက်ဟုစွပ်စွဲခြင်းခံရပြန်လေသည်ရွာဦးကျောင်းဆရာတော်ကြီးသည်လည်းကျွန်ုပ်တို့အိမ်သို့ကြွလာကကျွန်ုပ်အားတရားပြဟောကြားခဲ့သေးသည်ကျွန်ုပ်ကကျွန်ုပ်နှင့်မြန်နေသည့်အကြောင်းကိုခရီးစဉ်တွင်ကြတင်လျှောက်လိုက်သည့်အခါဖုံးတော်ကြီးသည်လည်းတက်ပြင်းကိုချရင်ပြန်ကြွသွားလေတော့သည်ကျွန်ုပ်၏ရင်တွင်၌မြနဒီကိုလွမ်းဆွတ်စိတ်မြနဒီနှင့်တွေ့ကျင်စိတ်များအုံကြွလာခဲ့ရာကျွန်ုပ်သည်အချိန်ပြည့်ရေတွင်ပေးသို့သွားနေကရေတွင်တဲသို့ငုံကြည့်ရင်မြနဒီအမည်ကိုအချိန်ချင်းအခါခါအော်ခေါ်မိလေတော့သည်ကျွန်ုပ်၏ခံစားမှုများကိုနားလဲမလဲကိုကျင်းလဲမစားတတ်သောရွာသူရွာသားများသည်ကျွန်ုပ်၏အိမ်မှရွေတွင်သို့ရေခတ်ရန်ပင်မလာရောက်ကြတော့ကြည်ဝေးလံသောဖုန်ကြီးကြောင်းထဲမှရေတွင်အထိသွားခတ်ကြတော့၏တရွာလုံးကကျွန်ုပ်အားယူသွနေသူဟုထင်မှတ်နေကြလေပြီသည်နောက်တလကံကြာတွင်ငိုကမကျမ်းမမာရှိနေသောကျွန်ုပ်၏မိခင်ကြီးသည်ကျွန်ုပ်စိတ်ဖြင့်ပင်ကွယ်လွန်သွားလေ၏မိခင်ကြီးမရှိတော့သောအခါကျွန်ုပ်လည်းမြနေဒီကိုလွမ်းဆွတ်တရိယာသောစိတ်ဖြင့်လူလောကကြီး၌မလေးကျင်တော့ပေတရွာလုံးကလည်းကျွန်ုပ်ကိုဖယ်ကျင်ထားကြလေပြီကျွန်ုပ်သည်ဖြစ်လိုရာဖြစ်စေတော့မြနေဒီရှိရာရေအောက်ကဘာသို့တွားရောက်ရန်ဆုံးဖြတ်လိုက်လေသည်မြနေဒီတို့ရေအောက်လောကကြီးသို့ကျွန်ုပ်ရောက်ခဲ့ဘူးပြီမဟုတ်ပါလားရေတွင်ထဲမှတဆင့်မြင့်ချီရာဘက်သို့ရေချောင်းလှိုင်ကောင်းတိုင်းကူးခတ်သွားလျင်မြနေဒီတို့ဌာနေရှိရာသို့ရောက်ရှိပေမည်မြနေဒီနှင့်အတူသွားစဉ်ကလိုခရီးစဉ်ချောမွေ့မှုရှိမည်မဟုတ်တော့လဲစွန့်စားရပေတော့မည်မသွားရောက်မီကျွန်ုပ်၏ဖြစ်စဉ်အားစာဖြင့်ရေးသားမှတ်တမ်းတင်ခဲ့ပါသည်ဤမှတ်တမ်းအားကျွန်ုပ်နှင့်အတူရေအောက်သို့ယူဆောင်သွားမည်ဖြစ်သည်ညနေဒီတို့ရေအောက်လောကသို့ရောက်သည်ဖြစ်စေမရောက်သည်ဖြစ်စေဤမှတ်တမ်းအားနောင်လာနောင်သားများတွေ့ရှိပါကမြင့်နှင့်ငားမိုင်ဝေသောကျွန်ုပ်တို့ပေါက်ကုန်းသောရွာမှအေယာဝတီမြစ်အထိမြေအောက်ဥမင်လှိုင်ကောင်းမှလမ်းပေါက်တီဟုသိရှိကြစီလို၍ဖြစ်ပါသည်ဤမှတ်တမ်းအားတွေ့ရှိခြင်းအပြင်ကျွန်ုပ်နှင့်ရေအောက်ကဘာမှရေသူမာလီညနေဒီတို့၏အချစ်ဇာလန်းအားလက်ခံယုံကြည်နိုင်ပါစေတည်းမောင်ကောင်းမွန်ပလင်းထဲကရရှိတဲ့စာရွက်ဒီပေါ်မှာရေးထားတဲ့မှတ်တမ်းကတော့အထက်ပါအတိုင်းဖြစ်ပါတယ်။
ကျွန်တော်ဟာမောင်ကောင်းမွန်ဆိုသူရဲ့မှတ်တမ်းကိုဖတ်ရှုပြီးအတွင်းနယ်ချဲ့နေမိပါတယ်။ပလင်းထဲရတဲ့မှတ်တမ်းဟာအမှန်တကယ်လားမောင်ကောင်းမွန်ဆိုသူဟာရေတွင်းထဲကတဆင့် ARD မြစ်တွင်းကိုကူးခတ်တဲ့အခါမှာမှတ်တမ်းကိုပလင်းထဲထည့်ယူဆောင်လာရကမြစ်ထဲမျောလာခြင်းလား။ဒီအဖြစ်ပြက်ဒီဟာဘယ်ခေတ်ဘယ်အခါကဖြစ်ပျက်ခဲ့တဲ့အဖြစ်ပြက်တွေဖြစ်လေတလဲ။မှတ်တမ်းထဲမှာအချိန်ကာလကိုဖော်ပြမထားတဲ့အတွက်တဲလွန်စားရှာဖို့မတတ်နိုင်ပါဘူး။ရွာအမည်ကိုဖော်ပြထားပေမဲ့ဘယ်မျိုးနဲလို့မပါရှိပါဘူး။အေယာဝတီမြေရိုးတစ်လျှောက်ပေါက်ကုန်းတော်နာမည်နဲ့ရွာရှိခြင်းလည်းရှိပါမယ်။တခုမကပင်ရှိနိုင်ပါသေးတယ်။ရွာအမည်ကိုအတီထားပြီးစုံစမ်းဖို့လည်းမဖြစ်နိုင်ပါဘူး။ဒါအပြင်စာရဲဟာအကြောင်းအရာတွေဟာတကယ်ရောဟုတ်ရဲ့လား။တဦးတယောက်ကလေပြားလို့လို့လုံကြံလီစေရေးလိုက်ခြင်းလားမောင်ကောင်းမွန်ဆိုသူအမှန်တကယ်ရေးခြင်းဖြစ်ရင်လေမောင်ကောင်းမွန်ဟာသူ့စာထဲမှာပါသလိုယူသွန်နေသူတဦးဖြစ်လို့စိတ်ယူပေါက်ပြီးရေးခဲ့ခြင်းများလားညနေဒီဆိုတဲ့လူတစ်ပိုင်းငါးတစ်ပိုင်းရေသူမဆိုတာဟာလေတကယ်မရှိပဲမောင်ကောင်းမွန်စိတ်ထဲမှာထင်ရောက်ထင်မှားဖြစ်နေခြင်းလားပြီးတော့မောင်ကောင်းမွန်တို့ရွာကိုအမိနာမဖော်ပြထားပြီမဲ့ဘယ်နေရာမှာရှိကြောင်းဖော်ပြမထားပါဘူးရုပ်စွာအစုံ ARD မြစ်ရဲ့အရှိဘက်ချမ်းလားအနောက်ဘက်ချမ်းလားဘယ်ဘက်ချမ်းမှာရှိတယ်ဆိုတာကိုတောင်ဖော်ပြမထားပြီတော့တဲလွန်စားလိုက်ဖို့ခဲရင်လာပါတော့တယ်ရေထဲကဆယ်ယူရရှိတဲ့ပလင်းနဲ့စာရွက်တွေကိုကျွန်တော်ရဲ့အိမ်မှာယခုတိုင်တင်စီထားပါသေးတယ်မှန်ပြီးလို့လည်းမှာအများကြည့်ရှုနိုင်အောင်ပြသထားပါတယ်။လာရောက်လေ့လာနိုင်ပါတယ်။ထို့အကြောင်းအရာတွေကိုစိတ်ဝင်စားတယ်ဆိုရင်ဇက်ကြောင်းအရင်အမြစ်ထိလိုက်လံစုံစမ်းလို့ကစုံစမ်းနိုင်ရန်အတွက်ဒါမှမဟုတ်အများပြည်သူသိအောင်ဖြန့်ဝေလို့ကဖြန့်ဝေနိုင်ရန်ရည်ရွယ်ပြီးကျွန်တော်သားလရေးနဲ့လက်ရေးထားတဲ့လရေးစာမူကိုဂမ်ဘီယာစမ်းကြယ်မဂ္ဂဇင်းသို့လိမ့်မူပြီးပေးပို့လိုက်ရပါတယ်။ဆောင်လူလင်ဂမ်ဘီယာစမ်းကြယ်မဂ္ဂဇင်းမှာဖော်ပြခဲ့တဲ့စာရေးဆရာဆောင်လူလင်ရဲ့ပလင်းထဲကချစ်ပုံမြင်ဝိတ္ထုကိုအတန်တွဲဝိတ္ထုအဖြစ်ကျွန်တော်စာရေးဆရာဆောင်လူလင်ကိုတိုင်တင်ဆက်ခဲ့ခြင်းဖြစ်ပါတယ်ဆက်လက်ပြီးဆောင်လူလင်ရဲ့ဝိတ္ထုများကိုအတန်တွဲဝိတ္ထုအဖြစ်တင်ဆက်အောင်မှာဖြစ်တဲ့အတွက်စောင့်မျှော်နားဆင်ဖို့ဖိတ်ခေါ်လိုက်ရပါတယ်ကျေးဇူးတင်ပါတယ်